အလုံးပဲတခုခုတော့ကောင်းချီးမင်္ဂလာရပြီလို့ကျွန်တော်မျှော်လင့်ပါတယ်ဖရာသခင်ရဲ့အတန်တော်ကြားတယ်တမုတ်ဖရာသခင်ရဲ့တခုခုတို့ချင်းခံစားတယ်တမုတ်ဒီနေ့ညနေမှာတော့ဖရာရဲ့ကောင်းချီးမင်္ဂလာတခုခုကိုကျွန်တော်ရလိုက်ပြီကျွန်မရလိုက်ပြီဆိုတဲ့လက်ထောင်ပေါင်းပေးရအောင်ရပြီလေဟုတ်ကျေးဇူးတင်တယ်ဒါဆိုရင်ကျွန်တော်ဒီနေ့ဒီလိုမျိုးထိုင်ရင်းနဲ့ပဲကျွန်တော်တခုလေးအမေးဖြေလေး
ပြီးတဲ့ထဲကကျွန်တော်စာရင်းပြုစုတဲ့အခါမှာဆောင်းကျွန်တော်ပြောတဲ့အတိုင်းဘုံ90လောက်တော့ထွက်လာတယ်ပရိသတ်လို့ရှိမဲ့ပတ်သက်တဲ့အခြေအနေပေါ့နော်အဲ့ထဲကနေမှအခုနံပါတ်1တယောက်ကမေးလို့ရမယ်အဲ့ဒါဘယ်သူမေးလို့ရမလဲဆိုတော့စိုက်တဲ့သူမေးလို့ရတယ်အယုံဆုံးမတည့်ရတဲ့သူမေးလို့ရမယ်ဘာမေးမလဲဆိုတော့မေးခွန်းကျွန်တော်ပြောပြမယ်ဘယ်တဲ့ချင်းကိုခွန်အားရပြီးတော့မှဘယ်ချင်းဆက်လ
Betachin teaching lesson of George and Eddie Jama, no? Okay. Saloya Babi, ready? 1, 2, 3. Saloya Babi. Yavare Maluvane, not the video. Tonotono of it, same pain, I'm up to buy. Oh, my dear Matia to Lube. A low as so low. Gong Kintaman Ted, says Anna. A low as so low in good, no blue ye cat less or. ကျွန်တော်များကကြံခန်းကြီးသုံးဆယ်နဲ့သုံးကိုကျွန်တော်ဘာပဲစတဒီလုပ်နေတဲ့အချိန်မှာဖီးယားသခင်ကျွန်တော်ကိုပေးထားတာဖြစ်ပါတယ်ကျွန်တော်တခုတည်းတော့ဒီဟာလေးမတိုင်ခင်တခုပြောပြပေးခြင်းတယ်ပရိသတ်ရှစ်တစ်ချင်းနဲ့ကျွန်တော်ရေးတဲ့အချိန်တိုင်းမှာခံစားချက်နဲ့မရေးပါဘူးခံစားချက်နဲ့မရေးပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်ခံစားချက်နဲ့ရေးရဆိုရင် emotional presence ရှိဖြစ်သွားလိမ့်မယ်ခံစားချက်ပေါ်မှာယက်တီတဲ့ချီမောင်းကိုယ်ကချင်းမျိုးဖြစ်သွားလိမ့်မယ်ကျွန်တော်အဲ့ဒါကိုမလိုလားပါဘူးဒါကြောင့်ကျွန်တော်စက်ကပ်ပါတယ်ခံစားချက်နဲ့လုံးဝမဆိုင်ဘူးတကယ်ကျွန်တော်ဘာပဲစတာတွေလုပ်နေရင်ထွက်မြောက်ရချမ်းခံချင်းသုံးသုံးသုံးမှာဘာပြောလဲဆိုတော့မောရှိကိုဘုရားသခင်ကပြောတယ်မင်းလူတွေနဲ့ငါမကြွားသွားတော့ဘူးတဲ့ထွက်မြောက်သုံးသုံးသုံးမှာလေဘာလို့
jammy aim a rock way. Me no nga tammi me. Nga phet si mi me. So yin sia a chang shi de. Da chang nga me no ne tu ma twa do bu. No ne pya yi si de time pye nga ye gadi do tha ya pyu ro nga pu me. Nga gadi ti de phya phet de. Nga gadi tai nga pu saung pe me. Da ba me nga ro me no ne tu ma twa do bu. Nga ko sa kaung ke taman ta ba go se lu bi. Eri no ne pya yi si de time pye khan nan pye go pu saung lai me lo pyo de khan ma. Idila Lumuriga တွေက အပိုင်း ငယ် 4 5 6 လောက်မှာ ကျွန်တော် ဘာ တွေ့ ရ တယ် လဲ ဆို တော့ ချင်းင်း ကို ပင် မဟုတ် ဖဲ တဲ့ ရေး ထား တယ် အတိတ်ပဲက ဖနက် တောင် မစီး ကျင် တော့ ဘူး အလ လည်း မပြင် တော့ ဘူး ဒီ တိုင်း ပဲ နေ ပြီး တော့ မှ ဘာ တုတ် ကြ လဲ ဆို တော့ စန္ဒာ ပြ ကြ တယ် ပြော ဒါနဲ့ မောရှေ က ခေါင်း ဆောင် ကောင်း ပီ တာ တဲ့ ခေါင်း ဆောင် ဖြစ် ပါတယ် hallelujah hallelujah ဘလောက် တောင် ခေါင်း ဆောင် ကောင်း ပီ တာ လဲ ဆို တော့ ဘုရား စီ မှာ သူ ပြော တယ် ကိုရော တိုင် ကျွန်တော် တို့ နဲ့ တူ ကျွတ်သွားတော်မူသောအချင်းသားတဲ့တပါးအမျိုးသားတို့ရှိမှကျွန်တော်တို့ဟာခြာနာတော်သူဖြစ်တာမဟုတ်ဘူးလားတဲ့ဘုရားကိုသူပြန်မိတယ်။ဒါကြောင့်တဲ့ကိုတော်နဲ့တူကျွန်တော်ရှိချင်းကကိုတော်ရဲ့အတူရှိချင်းကပဲကျွန်တော်တို့ကိုခြာနာစေတာ။အခုသာကိုတော်နဲ့ကျွန်တော်တို့မရှိတော့မဲ့ကောင်းကင်တမန်နဲ့သွားတယ်ဆိုကျွန်တော်တခြားသာသနာပလူတွေနဲ့ဘာမှမခြာနာတော့ဘူး။မထူးခြားတော့ဘူးဖြစ်သွားမှာပေါ့တဲ့ဘုရား
ကျွန်တော်တို့ကိုလည်းပို့မနေနဲ့တော့တဲ့ဘုရားပြောလိုက်တယ်။ဒါကြောင့်ကျွန်တော်အစ်တချင်းစာသားမှာကျွန်တော်ရေးပါတယ်။ကိုရောမပါပဲ။ဘယ်အယမမသွားခြင်းမှာ။မောရှိရဲ့ပြောတဲ့စကားဖြစ်ပါတယ်နော်။ကိုရောမပါတဲ့အောင်မြင်ခြင်းနဲ့ကျွန်တော်မလိုခြင်းဘူး။ကိုရောရဲ့ ပေးတဲ့ကြွယ်ဝခြင်းကတည်းကစစ်မှန်သောကြွယ်ဝခြင်းဖြစ်ပြီးအဲ့ဒီကြွယ်ဝခြင်းထဲမှာဝမ်းနေခြင်းနဲ့မယုံတော့တဲ့ကြွယ်ဝခြင်းဖြစ်လာမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒါဆိုကျွန်တော်ဒီနေရာမှာဒီဂျမ်ဒီဂျမ်ပိုက်ကိုဖတ်ရင်းနဲ့ဘာဘယ်စတဒီလုပ်ရင်းနဲ့
ဒီသချင်းထွက်လာတာဖြစ်ပါတယ်လို့ကျွန်တော်အားလုံးကိုအားလုံးရှိမှတ်သက်သိခိုင်းနေပြောချင်ပါတယ်မိကွန်မေးတဲ့သူလည်းကျေးဇူးတင်ပါတယ်ဒီကနေတော့မျက်နာတော့တေးချာမတွေ့ရဘူးချောချော်လေးဖြစ်မယ်လို့ယူငါတော့ပဲနော်ဆိုထင်ရတာပဲလေထင်ရတာပေါ့ကျွန်တော်တယောက်ရှင်းပါလားโอเคခုမှတော့တယောက်โอเคမျက်မှောက်တော့ထဲဆိုတဲ့သချင်းမျက်မှောက်တော့ထဲဆိုတာဘယ်ထဲကိုပြောလဲအဖြစ်ကိုဖြစ်တိုင်းရှိကိုရှိတို
ဒီပုံသိမြင်ခြင်းရေးတဲ့ပုံစံနဲ့သွားတူတယ်ဒီနေ့ကျွန်တော်စာရှောင်ဆုတောင်းကြတယ်လာရဲ့ပထမဦးဆုံးပတ်တကယ်နေ့ကနေဆယ်ရက်နေ့ထိဘုရားမျက်နှာရှာပြီးဆုတောင်းတဲ့နေရာဒီနေရာမှာကျွန်တော်မြင်တဲ့လုပ်နေရာဖြစ်ပါတယ်သင်တော်နေနဲ့လုပ်တယ်အားလုံးလည်းဖိတ်ခေါ်ပါတယ်ကျွန်တော်တို့တခါတလေရှိတယ်ခီးမထွက်ရင်ရှိတယ်ပေါ့နော်ဆိုတော့ဘုရားသခင်ကြီးဆိုတော့ကျွန်တော်အဲ့ဒီတု
malu deh hari sih deh, malu deh hari sih deh. Contoh begini, nama tip bawa malu bule so handsome siapa malu bu, jadi bawa. Jadi lu ngeten jadi ne. Nampak rumah kansa bener kansa tu tu le handsome siapa malu bu. Hello, yang cik tua lama tu, alam ngeh tu. Bener lu jual nincang pula alam tu. Nampak ti handsome siapa malu bu. Piasi tuh ini dekam malik, jemu udah dia tarik kamera. Namun ni, bawa malu bule sedok, caw siapa malu bu? Siapa caw siapa malu bu? Jauh bawa siapa caw siapa malu bu? Cecil ni, lunge tanjat je nak kau lah. Ayam tasty lundo lembak kau, dia mau nak kau. Siapa caw siapa malu bu? Piasi tuh arah kamera, siapa lulu, caw tu lulu malu ne? Baca mana dah? Cepat tu ia me tuah, yang tu mau bu. Cepat tu ia mah, daddy ne tu ia mari, abby ne tu boleh. Ni mau dah tu ini beri, kau jangan kau tak kau ini. Malu ne, malu ne. Handsome siapa malu bu, abby time ni, kena say sura time nak eh. Kau lah temi say kau ni ano. Dia jora, abby time nak eh, daddy lekan eh. Cepat tar, cepat malah tar tunggu si ni. Di tato mah berama mah handsome bu keliria, ayam juice ni. Tu seisun le seisun dia, papa u seikau ni dah, ya le easy we, malai u seikau dah. Jangan cawar lah we, tak cide le, tu mana? Kena seikau le seikau dia tanya lagi, biasa mah. Seisun le seisun dia tanya lagi, kuro temisu tahun dah tak khamal le film bebu, aku jadi jauh jalan meja naik dobu. Seisun lah, bawa mah bebu lagi, seisun dia tanya lagi, biasa mah. Kuro no, tak jora jauh no. Aku ada tahun saya cora bino, lodo lodo. Bawa mungkin bu biasa mah, cuma jom bino. Handsome siapa lo bu, sejauh siapa lo bu, api ini tuh bu lage. Hallelujah, Hallelujah, Hallelujah. Apa sih ko, apa sih time, apa sih ko, si time coba. Tapi yang ni mau tuin cinta, ada tak cinta dah we? Apa sih ko, apa sih time, apa sih ko, si time, tuin lage. Ini mah bahasa ya, tera. Tapi ye, ni naga tuin bila bah tau panai, so cuma bah bau jauh jalan le, bau dah ko jauh lah. Piha bau ni ya le. Kamu ham sah mana le? Ham sah siam lobu. Nalung dah cuci mana? Ham sah le, ham sah siam lobu. Sejauh siam caw le mesti ubah jauh so. Yesus Kristus atui lo kat cungu sejauh siam so ya alung o, besen bido abi. Daddy lo kau kau nyabi, cuma no, cuma tuh ini ada piat kengah, bayi ini kaya bayi ini cut eh, bayi ini ne kau kau bukan tak ada piat cut eh, tapi kan ni, eri bayi ini kena apa cut ni dah, atau kena tuh ini minta minta biri cut eh, cut minta we, Hallelujah, bina lo cuma minta biri lah, minta lah, Amen. Amen. Mengliri minta apa pun biar kau cuci bahasa. Mengliri minta mimpi apa pun biar kau cuci bahasa, no. So di ni dia apa? Biar si tu ini kau mabai yang kau tu cuma dia buat kuku ere. Dikahal aku gompiu biar cuma dekai aku lili sasa ne gompiu ere cingle siwa maba membara. Tapi ni apa? Nampak kan? Siapa maga?
အဖေနဲ့ချက်ပြန်တယ်အဲ့ဒီဘယင်ကအဖေတယောက်ကဲတော့ရှက်ရှက်ဆရာမလို့ဘူးဘုရားသခင်ရှေ့မှာတင်တွေးဝင်လာတဲ့ခါမှာအဖေနဲ့တင်တွေးတကယ်တော့တွေးရမှာဖြစ်တယ်လောကဖခင်ကိုတင်ယင်းနီးတယ်ဆိုရင်ကောင်းကင်ဖခင်ကိုအဲ့ဒီလောကဖခင်တဲ့တာရွေ့ယင်းနီးဖို့ရတဲ့ဘုရားကောင်းကြီးပြပါစေလက်ကုပ်တီးတဲ့ဘုရားကြီးမရအောင်နော်ဆိုတော့အဲ့ဒီချင်းကျွန်တော်အဲ့ဒီနေရာမှာဒီတရားကိုကျွန
a pace to no la bala. Yaw do tagali. They get ano. Baja a pace la yet lesro. Do jow to sinzaro matohaya pace li. Ah, nalu. So pieta ne ludia. A pia tarne tani ne on lekama mudobu. She the namuri osari kono who you do to get up the Miami high. But they can grab you genevi. A payment they all of your honor to do better. Toto so garadigo. Toto my yang nego. ชูตั้วเด้ถั่วตั้วเด้ปีแล้วปีแล้ววัสสานามาจรเราอารมณ์ถ่ายซ้อมนี่จาไปมะล่ะครูเปี่ยวต้อตาลูกเปล่าน่ะเด้ยงจิตุริยะยังเนี่ยเด้วัสสานามาถ่ายซ้อมจาเด้วัสสานามายောက်ล่ะแท้คําอะนี่มาจิวัสสาโกจี้ยิงเนี่ยตัวหนองดายาหมอบ่าวตะเกเรเนาะตะเกเรบ่าเลยสู้ตู้เยสินจินสินจินมีเด้ยากะตู้อาจารย์โกสินจินเนี่ยบวชกะนี่อภิเจ้าตู้เนเนลิสิ้นซาละเด้ အဖေကကောင်းမြတ်ခြင်းကိုသူစဉ်းစားလာတယ်အာအိမ်မှာဆိုရင်အဖေကသူ့တာမပြောနဲ့သူ့ရဲ့ကျွန်းလေးပေါ်မှာတော့ဘလောက်တိမြစ်တာနဲ့ပြေဝပြီးကောင်းမြတ်တဲ့အဖေလဲဆိုသူကောင်းကောင်းလေးစဉ်းစားလာတယ်အဖေကကောင်းမြတ်ခြင်းကိုဘရိတ်ဖတ်ဆွန်လည်းပဲလေးငါမျိုးလောက်ရှိတယ်ပေါင်မုတ်စားမလားမဟင်းကစားမလားတမင်းကျော်စားမလားအစ်ကြောင်ကိုစားမလားစမစားစားမလားစသဖြင့်အကုန်လုံးအဆုံးရှိတယ်စားကျင်တာရှောက်ပြောန
ဒီမှာကျွန်တော်ရှိတယ်ဒါကိုမြင်အောင်စဉ်းစားပါဆိုတော့ကျွန်တယောက်နေနဲ့ငါသွားရင်တောင်မှအဖေကသားအနေနဲ့လက်မခံတော့ရင်တောင်အဖေမြစ်တာကကျွန်တွေပေါ်မှာတော့တလောက်တိကြီးမာတဲ့မြစ်တာနဲ့ပြေးွားတဲ့အဖေဖြစ်တဲ့အတွက်ကြောင့်ကျွန်တယောက်ကတော့ငါသွားရင်တောင်ဒီမှာနေတာတော်တော်အများကြီးတာတယ်လာပြီအဖေရဲ့ကောင်းမျက်ခြင်းကိုနည်းနည်းလေးစဉ်းစားတာမျိုးများအဖေစီမာမတူးရင်ရဲခဲ့တဲ့တူတယောက်က တူးဝင်လာရဲတဲ့နောင်တတရားထဲမှာစစ်မှန်တဲ့နောင်တတရားထဲမှာဘေးရာကတွန်းပို့ပေးလိုက်တာလေဆိုအဖေရဲ့မြစ်တာဖြစ်တယ်ချစ်တော်ညီကောင်မောင်များကျွန်တော်ပြောမယ်နော်ပြုပြင်းလင်းလင်းပြောမယ်နော်ညံမောက်တော်ထဲမှာဘာကြောင့်လူတွေမတူးဝင်ရဲတယ်လဲဆိုတော့ကို့အပြစ်ကို့အကြောင်းကို့အရင်စဉ်းစားလို့ဘုရားရှိခိုးမှာဒီတိုင်းမတူးဝင်ရဲကြတာတိုက်ဆိုင်ရင်ခွန်းလို့အဖေကောင်းမျက်ခြင်းကိုခင်ဗျားတေချာလေးစဉ
ကျွန်တော်ရေးပါတယ်တင်စားသောသခင်ရဲ့မျက်မှောက်တော်တွေမှာမဖြစ်နိုင်ဘူးဆိုတဲ့ຢာတွေမရှိတော့ဘူးနောက်တေချာတာကအဲ့ဒီနှစ်ဆိုင်ဆုံးသောမျက်မှောက်တော်တွေတွေ့ဝင်လာတဲ့ကံမှာဖခင်နဲ့နေလာတာနဲ့များလေဖခင်သခင်ကအရန်ကိုကောင်းတဲ့ဖခင်ဖြစ်တဲ့ကံမှာအနုတ်လက္ခဏာတွေပါမရှိတော့ဘူးပျောက်သွားတာဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်အဲ့ဒီတရားကိုကျွန်တော်စင်ကြင်နေရင်စင်ကြင်နေန
ညမောက်တော်တကူကျွန်တော်မမေ့နိုင်ဘူးတင်တဲ့ချင်းနေဖျားတခင်နဲ့ချင်းယူခဲ့တဲ့ချင်းနေမှာဖျားပေးတဲ့အရာတွေဖြစ်ပါတယ်ဆိုတော့ကျွန်တော်တခြင်းလိုကျွန်တော်ဖျားကိုးကွယ်တာမဟုတ်ပါဘူးဖျားကိုးကွယ်နေတဲ့တခြင်းရသွားတာဖြစ်ပါတယ်ဆိုတော့စင်ချင်နေနဲ့ဖျားပေးလိုက်တဲ့တခြင်းနေဖြစ်ပါတယ်လို့ကျွန်တော်ဒီနေ့အားပေးခြင်းပါတယ်ပြောပြပေးခြင်းပါတယ်ကျေးဇူးတင်တယ်ဖျားကောင်းချီးပေး
จะเต็มมวยท่าพี่น้องมาพยายามที่จะเนี่ยเด็กๆกูจีจีมามาบ่เนาะตัวที่จริงใครอยากพี่น้องมาเยอะแต่เช่นดีสิใครน่าเล่าจีมาเราไม่ใช่ตัวเองเราเลยจันทร์บัวมาเนี่ยแต่เนี่ยจันทร์เอลูไม่อยากบูมีตาสุริจันทร์เราตาตาเรียกคนนั้นเอ็ดตัวพี่จันทร์เราเย่ไม่มาเลยเอ็ดพี่เอ็งเนี่ยจันทร์เอลูไม่อยากพี่เนี่ยแต่เนี่ยบาปพี่เป็กกว่าจันทร์เรากีดาตัวอยู่เลยจันทร์เราแข็งแรงเลยจันทร์เราเย่โฮมสตูดิโอเลยอะมี จันทร์เราอยู่ตัวพี่เรามาจันทร์เราเบลตัวอะไรตีเลยสิโรพี่บอกจันทร์เนี่ยมาจันทร์เราเอกีดานเนี่ยดีเนี่ยพี่เอาจันทร์เราโกเกนี่เลยโกเกนี่เลยมาชีตีเลยแต่เช่นเดียวกันเนี่ยติดต่อแต่เช่นเนี่ยจันทร์เราเนี่ยมาดูเองเนี่ยโกเกนี่เลยเช่นมาเลยอันอ้อเสียจริง The visitation of God look at it
tangible presence English tangible tangible presence ตะเกตะโกรอตะคู่จรเราเนี่ยได้ดิไดมีญัสิเนี่ยญาติญัสิเนี่ยเนาะวิญญาณญัสิเนี่ยหมดผู้ดีญัสิเนี่ยจรเราเนี่ยได้พยาธิกินโกไรจรเนี่ยดูชีไปเลยสรเราดิไดหมดเนี่ยได้โอ้จรคู่ပြောให้เนี่ยเราจรจะตึงมวยฤทาละเนี่ยไอ้ตรงอ่ะจรอแย่อ่อนเลยช็อกขึ้นตัวเลยจรอแอนออลงช็อกขึ้นตัวเลย ไอ้มาพยาธิกินก็จรเราสึกาตะคงแม้ชิคายนาဆိုစကားလုံးကိုကျွန်တော်ပြောလာတယ်ชิคายนาရဲ့အတိတ်တွေကဒါဟေပြဲပါတာစကားဖြစ်ပြီးတော့မှဂျန်စာထဲမှာကျွန်တော်ရှာရင်တော့ဂျန်ပိုက်တွေထဲမှာတွေ့မှာမဟုတ်ဘူးဒါပေမဲ့အဲ့ဒါကတကယ်သီယိုလိုဂျန်တွေကရေးတဲ့စာသားတစ်ခုဖြစ်တယ်ဘာလဲဆိုတော့ထင်ရှားပြတော့မျက်မှောက်တော်လို့ကျွန်တော်ပြောနေတဲ့အရာကရှိခိုင်းတာဖြစ်ပါတယ်ထင်ရှားပြတော့မျက်မှောက်တော် ตูโกไรทินชาไปเลยอะแล้วจังจังไอ้นี่มาเยี่ยท่าบาดเนี่ยไอ้สาตาเล่มาวีญญ์တော့ทินชาနေပြီရှခိုင်းနာဂလိုရီလို့ကျွန်တော်ရေးတယ်ဝိညာဉ်တော့ทินชาနေတာသူရှိတယ်ဆိုကျွန်တော်တို့ကိုတိုးထီယုံလောက်ပဲမဟုတ်တကယ်ကိုทินชาပေးတာအမှန်တကယ်ရှိခြင်းကိုတတ်တည်နေทินชาပေးတဲ့ဘုရားဖြစ်တယ်ဟာလေလုယာอิสราเอลတွေเนี่ยဘုရားသခင်အတူရှိခြင်းကိုလေရှခိုင်းနာ presence နဲ့ တကယ်အမှန်တကယ်ထင်ရှားပေးတယ်နေလေမှာဆိုရင်ဘသူမှထုံးတာမဟုတ်ဘူးသူ့အားနဲ့သူအလင်းကိုလင်းနေတာကြီးစမ်းမိုးတိမ်အပြည့်တဲ့ကောင်ညမှာဆိုရင်မိတိုင်အပြည့်တဲ့ကောင်ပြင်းလုံးနဲ့ငါအတူရှိရနော်ဆိုတော့ထင်ရှားပြတယ်ကဘသူကမှအဲ့ဒီမိတိုင်ကိုလောက်တာမဟုတ်ဘဲနဲ့ဖျားကိုယ်တိုင်ကတောက်လောင်တော့လောင်တော့မိအနေနဲ့လာပြီးအမှန်တကယ်သူတို့နဲ့သူရှိခြင်းကိုတတ်တည်ချူတယ်လို့ပဲတကယ
ကျွန်တော်ရဲ့ကိုပိုင်အိမ်ကျွန်တော်ရောက်သွားတယ်ဟယ်လိုဟယ်လို တခါမှမရဘူးအိမ်ကိုပိုင်အိမ်အခုတော့ကိုပိုင်အိမ်ရှိသွားတယ်ဘုရားသခင်အမှန်တကယ်ရှိတယ်ကျွန်တော်နဲ့သူရှိတယ်ဆိုတော့ကိုတတ်သိချူတဲ့ကံမှာဘာနဲ့ထူတယ်လဲဆိုတော့မယ်ရီကယ်လုတ်ခေါ်တဲ့နမိတ်လက္ခဏာလူမလုံနိုင်သောဘုရားလုတ်သောနမိတ်လက္ခဏာနဲ့တကယ်တတ်သိချူတဲ့ဘုရားဖြစ်ပါတယ်လက်ကုပ်တည်းလက်ဘုရားကိုချီးမွမ်းပေးပါအောင်ကျေးဇူးတော်ချီးမွမ်း ဒါကြောင့်အဲ့ဒီတခြင်းတာမျက်မှောက်တော်ထင်ရှားနေပြီမဟုတ်ဘူးဝိညာဉ်တော်ကထင်ရှားနေပြီရှခိုင်းနာဂလိုရီလို့ကျွန်တော်ရေးတာဖြစ်ပါတယ်ဆိုတော့အဲ့ဒီတခြင်းကိုမေးလို့လဲဂျေဆုတင်ပါတယ်ဒါပေမဲ့ဒီညမှာတော့အဲ့ဒီတခြင်းကိုကျွန်တော်မဆိုဖြစ်သေးပါဘူးလောလောဆယ်เนาะဆိုတော့ဘာပဲဖြစ်ဖြစ်ဒီညမှာဒီသုံးပုတ်အပြင်ကျွန်တော်တို့ကိုမေးတဲ့သူတွေတက်တဲ့ဂျေဆုတင်တို့အားလုံးတက်လ